かね。မြတ်ဆုံးဖြစ်တဲ့ယရနာတရားမြတ်ဆုံးဖြစ်တဲ့ယရနာတန်ခါမြတ်ဆုံးဖြစ်တဲ့ယရနာယရနာမြတ်၃ပါးတို့အာတရာယူကျိုးလက်အုံမူရင်းရှိကိုပူဇော်ခုမြန်မာလျောက်ကရောကြတဲ့ကုတုကံစေတနာတရားပညာဝိရိယတို့ကြောင့်အနိဋ္ဌဒိဋ္ဌဉာဏ်ခတ်သိဘဝတိုင်းဘဝတိုင်းကျင့်လို့ဉာဏ်ညာအကုန်သူဖြစ်၍ဒါနသီလပမာတိပညာကျင့်ဝရတရား၄ပါးနိတိကံနပုဒ္ဒံကတရားတို့ကိုဘဝမချပွားများကြို့ကိုအားထုတ်နိုင်ရသဖြင့်မိမိတို့လိုလားတောင်းတာလည်းကောင်းကျိုးချမ်းသာမှန်မမြဆန္ဒရှိတဲ့အတိုင်းပြည့်ပြည့်စုံစုံဆောင်သာခံစားနိုင်ရအောင်ဒီနိဗ္ဗာန်ချမ်းသာကိုရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ရသည့်ကိုဖြစ်ကြပါစေ။ဘဟုဘောမီပိတ်အဟံဗန္ဒေနိဗ္ဗာန်ပထယိတဝံတိတရဏိနသဟအထင်ကဗမနာကတံဝောတထသီလံသမာတိယာမိအရှင်ခင်ဗျာဘုရားတပည့်တော်သည်နိဗ္ဗာန်ကိုလိုလားတောင်းတပါ၍တစ်ချိန်နှစ်ချိန်သုံးချိန်မြောက်အောင်တရဏဂုံသုံးပါးနှင့်တကောငင်္ဂါ၈ပါးနှင့်ပြည့်စုံသောဥပုပ်သီလတော်မြတ်ကိုကောင်းစွာဆောက်တည်ပါ၏ဣဒံမေပုံညာနိဗ္ဗာန်တပစ္စယောဟောတုတိတရဏိနတဟအထင်္ဂတမနာကတံဥပောတထသီလံဓမ္မံတုကံကတဝံအပမာတိနနံပါတိထအဲ့ဒီအပိုင်းရှစ်ပါပထမအပိုင်းသာသနာတော်နှစ်2562ခုနှစ်ပေါ်စံတက္ကသိုလ်1380ပြည့်ဥဒုသုဏ္ဏဒဥဒုမူကံကနောက်တစ်ခုလာစံ7ရက်2019ခုနှစ်လေလံပိုင်းဧပြီလ14ရက်15ရက်တနင်္လာနေ့နာမည်ငံကုန်တိုင်းမဟုတ်ဘူးမြို့နယ်မဟုတ်ဘူးမြို့အောင်နှချောင်းကျေးလာတဲ့မြန်မာပြည်ကစေတနာတော်ရစေတနာတော်နဲ့ကျောင်းတိုက်ကြည့်အပြင်စင်ငင်းကျင်းပါတို့တရားပွဲပေါ့တရားစကားပြောတော့လူမျိုးမျိုးစိတ်အထူးကြီးဆိုတော့အားလုံးနဲ့ခြုံငုံမိအောင်ဟောရပြောရတာတာပြင်းမှန်းနောက်ပြီးတော့တရားတပုတ်နာတယ်ဆိုတာနာခွင့်ရဖို့လည်းမလိုဘူးဟောပြီးတယ်ဆိုတာဟောပြီးခွင့်ရဖို့လည်းမလိုဘူးဟောပြီးတဲ့ပုဂ္ဂိုလ်မှာဟောပြီးနိုင်စွမ်းအရေးချင်းလိုတယ်လို့နာယူတဲ့ပုဂ္ဂိုလ်မှာလည်းနာယူနိုင်စွမ်းအရေးချင်းလိုတယ်အရေးချင်းလိုလည်းလည်းပြောရင်တော့တရားနာရတာလွယ်လွယ်လေးလို့ထင်ရတယ်တရားဟောရတာလွယ်လွယ်လေးလို့ထင်ရတယ်တကယ်တရားခေါ်တဲ့ဒီဘက်ကလည်းအရင်ချင်းကြီးအများကြီးလို့တကယ်တရားနာတဲ့ဘက်ကလည်းအရင်ချင်းကြီးအများကြီးလို့တရားခေါ်တဲ့ဒီဘက်ကဘာအရင်ချင်းတူတာတော့မဆိုတော့ဒါတော့တရားခေါ်တဲ့ဘက်ကပုဂ္ဂိုလ်ကြီးမဟုတ်တော့တရားနာတဲ့ဘက်ကပုဂ္ဂိုလ်ကြီးဖြစ်နေတော့ဓာတ်ထပ်ပို့ပြီးအဓိကပြောချင်တာတရားနာတဲ့ဘက်ကဘာအရင်ချင်းကုန်တယ်
တကယ်အကျိုးရှိအောင်နိုင်ခြင်းသိရှိပါလားစိတ်ဝင်စားပါလားတကယ်တန်ဖိုးကြီးမှန်ရောသိရလားတကယ်ကိုကြိုးစားအထုံမှုစိတ်ပါလက်ပါတရားနာရလားတရားနာပြီးတော့အတိတိုးတဲ့အခါတကယ်ရောကျင့်ပါလားတကယ်မကြည့်မင်းနဲ့တရားနာရင်ကတော့ဟောတဲ့သူလည်းသာဖြစ်တာ။ကြည့်မင်းဆိုတဲ့စိတ်နဲ့တရားနာတာတူ။ကြည့်မင်းဆိုတဲ့စိတ်နဲ့တရားနာတာတူ။နာယုံနာတာတူ။တကယ်ကိုတရားနာခြင်းလို့စိတ်ပိုင်းနဲ့ပိုင်းနဲ့နာတာတူ။အဖို့ကောင်းလို့တရားနာတာတူ။အများကြီးပဲပေါ့ဒီလိုအပ်တဲ့အရင်ချင်းဘုမနုမနေ့ကပြောခဲ့တယ်။တရားစီရှိတဲ့တရားပင်ဖြစ်ပြီးတော့နောက်ကြီးပွားအပြီးတည်အောင်ဥပမာပေးပြီးတော့အရဲ့ဥယျာဉ်ဘူးကတရားဥယျာဉ်ဘူးကပြုစုဆောင်ရှောက်ရတယ်။ကိုယ်မှာစိတ်ဓာတ်ကောင်းလေးရှိတယ်ဝိပဿနာသမာဓိဋ္ဌိဆိုတဲ့စိတ်ဓာတ်ကောင်းလေးရှိတယ်အဲ့ဒီစိတ်ဓာတ်ကောင်းလေးကိုကိုယ်ကပဲပြန်ပြီးစုဆောင်ရှောက်ပါအဲ့တော့မိဘကတာသမီးကိုဆင်အားတပြည့်ကိုဆိုတဲ့နေရာမှာဒီတိုင်းပဲပြုစုဆောင်ရှောက်ပါမိမိကြည့်ရတယ်ကိုယ်ကမသိတော့စိတ်ကြီးရဲ့နာနာလေးရဲ့နာတော့ပေါ့ရောတကယ်ကိုကိုယ်တိုင်းဒီပင်လေးဟောတဲ့အခါဟောတဲ့နေရာမှာနေတော့ဥယျာဉ်မှုပဲတရားနာတဲ့သူကသစ်ပင်မျိုးစေ။သစ်ပင်မျိုးစေ။ဘုဒ္ဓနေရအောင်ပြောတယ်ဘုမုံတရားစကားမဖွင့်နိုင်ဘူး။လူတွေတလောင်များတော့ဦးဇင်းဘုရားကတရားစကားဖွင့်နိုင်ပြီးရင်ဖွင့်ဘူး။ဘာလို့မဖွင့်တာတော့ဆိုတော့ကိုယ်အကြောင်းနဲ့ကိုယ်ရှိတယ်။တကယ်တရားစကားရေလို့နာမည်တဖွင့်တဲ့အခါဘယ်လောက်ထိကိုယ်ကပြောပြီးမှလဲဘယ်လောက်ထိရည်ရွယ်တယ်လဲအဲ့လိုကိုယ်ပြောပြီးတဲ့လောက်ကိုကိုယ်ရည်ရွယ်တဲ့လောက်ကိုယ်ပြောပြီးကိုယ်ပြောပြီးတဲ့လောက်ကိုလက်ခံနိုင်တဲ့သူရှိသလားတရားစကားဆိုတော့ဘယ်လိုဟာမျိုးလဲတရားအထုတ်တဲ့အချိန်ဘယ်လိုဟာမျိုးလဲအထုတ်ပုံအထုတ်နေရလို့ဘယ်လိုမျိုးလဲအယွေနဲ့လိုက်ပြီးတော့တရားအထုတ်ရတာကွာသွားတယ်လားပါရမီနဲ့လိုက်ပြီးကွာသွားတယ်လားများကြည့်များကြည့်ဒီမှာအခုဒီထဲမှာကိုပဲလူရွယ်လူငယ်လူလတ်လူကြီးအတီးတီးအယွေမျိုးစုံဟောနေရတာကြည့်နော်ရုပ်ရှင်၎င်းပြတာကိုရုပ်ရှင်၎င်းကြည့်တယ်လို့ပဲရုပ်ရှင်ကြည့်လိုက်တာနဲ့မိန်းကလေးကမင်းသမီးနေရာဝင်တော့တာကိုကိုမင်းသမီးဖြစ်တာယောက်ျားလေးကမင်းသားနေတာဝင်လိုက်တော့တာကိုကမင်းသားဖြစ်တော့ဝတ္ထုဖတ်လဲဒီလိုပဲစာအုပ်တော့ဝတ္ထုတစ်ခုဖတ်လိုက်လဲဒီလိုပဲကိုကိုမင်းသမီးနေရာရောက်သွားတယ်ကိုကိုမင်းသားနေရာရောက်သွားဒါမဲ့အဲ့စရာကောင်းတာကရုပ်ရှင်ထဲမှာတို့ဝတ္ထုထဲမှာတို့ကြတော့လူချမ်းပါလူချမ်းဒီလဲပါတယ်လို့လူချမ်းမှလည်းပါတယ်ကိုယ်ကိုကြတော့လူချမ်းဒီနေရာမဝင်ဘူးလူချမ်းမနေရာမဝင်ဘူးစိတ်ထက်ကကြမ်းနေပါလျက်ကဲနေလူချမ်းဒီနေရာမဝင်ဘူးလူချမ်းမနေရာမဝင်ဘူးဆိုတော့ဓာတုအတွက်စဉ်းစားဖို့ကောင်းတယ်တော့ခုလေးပဲဒါကြည့်လိုက်လို့ရှင်ဒါတယောက်နဲ့တယောက်မတူဘူးဘသူ့ကိုဘယ်လောက်ပြောပြရမလဲဘသူ့ကိုဘယ်လောက်ပြောမလဲပထမနေ့ကစပြောခဲ့တယ်ကိုယ်ရည်ရွယ်ချက်ညီမှန်းချက်ကကိုယ်ကိုဆွဲတင်ပါလေကိုယ်ရည်ရွယ်ချက်ညီမှန်းချက်ကကိုယ်ကိုနှိမ့်ချသွားစေတယ်မြေမြုပ်သင်းချိုပြက်လိုက်တယ်ရည်ရွယ်ချက်လွဲတာနဲ့ဘဝရုပ်စုံစုံမြုပ်သွားတယ်ဘသူတဘုံကြီးရည်ရွယ်ချက်လေးမှန်လို့ကောင်းသွားတာနဲ့ကိုအဲ့ဒီလူကတိုးတက်သွားတာအလိုလိုလို့ပြောရအောင်အထောက်ပံ့နေအထောက်ပံ့နေအထောက်ပံ့နေရပြီးတော့တိုးတက်သွားတာ
Kalau di tema aji, bahama mahu dibadi memeya aku jiwa jam sih dari tu bau. Enak usah degi deh, pertama ni yang hore, pertama azan tu yang ama. Ayam bayar sehobu ka, degi jiwa jago am sih. Belum lupa di rumah pemuda jiwa jam sih usih tu, sebungji dah nanti. Tu ni asyik doa lu jiwa di jam tu yang Google duduk cenderung sih, lah duduk cenderung sih, zaman jadi terpaham. Tapi asyik pido level kuat ni nanti dia diri dia diri, ni aji dia orang cuaca mehe sura, dah jiwa je beri, dah jiwa je beri. Kau ngah nyolitel lain, ngah bisa lain, ngah nyolitel lain, cuy bisa lain, ngah nyolitel lain, sih bisa lain melu. Allah guli sih darah, jiwa je mampu ka, sih na gong mampu ka. Aku belau jiwa dah le, aku jiwa jauh belau mian le. Kebawa mah usau ni jadi, temaran tu guni jauh tu sural le, di lian dah le, ngengi lian dah le. Kau nengah mah usau ni le dua le, di lian dah le, ngengi lian dah le. Mami je mah, mami me, biogi le, musura. Pauda bahre, lori down ni mah, yang pauda ye, biusu biu tau, say biu bi pauda mu ye, bahagwa dale. Biusu biu tau ni sugeri ya, say masih de, sa kau ni, sa lu yari habe piang biusu biu tau ni ada, sa lu yari habe say jarah ni, lori jaro say pih mehale say dah. Ni ni tu ini ada ha, taruh demi ruku rengku, mibari apa lah kuyu saya alu le, kuyu masih al, busuraga, nasejo ne senejo so, senejo we kuyu saya jare mibari ya, biasa jaza dan so, nasejo ni biasa, dongsejo ni biasa, dah dapat wahai le, senejo te saya ingo ho. Sene aduin aku buku yu sajjar, ni dah yang gayu sajjar. Kudanu demi lo di ayu ya, berdua gayu saj, berdua gayu saj mana makanya. Jisu biu tau na biu raba, asai ma bi ma pi pu wa, asai bi ma pi pu wa. Kalau di ayu ya, kuku kuku biang bi gayu saj ma yame ayu pi. Kuku biang kuyu saya mana, mesti dah di depan. Taruh demi luar dia pernah uye mula setia pernah mafia, uye mula berdua. Kuku dah uye muncul dah odi lah. Lawan je ni, belau ti. Saya di bani rumah sura, kuah gudan ni dene biangji. Keng sura yo jiman dulu. Facebook aku jiman luna, banyak area aku jiman luna. Asyik je ni, asyik je orang bau lari abang yang ham, belok sulai malu abang yang lembu, bau memiya bini. Kuku dekai kuku daya bini bau sahli lu kuku ni malah, kuku uye mulu ni malah, uye mudo mah kuku sait hadet daya bini lagi. Kau yang wedang, yang wedang mikir tu, ayah bayar ke Yusai ni balik ya kene. Taruh demi guru kura inga, kau kau baru piang biu masai jalan. Kau kau baru piang biu masai jalan. Kalau di mana seiri dia, launa luele niangne, seiri itu bocah jalan lesu. Mana ni? Ime dah mende. Ime memekhen, sekarang tak kongsi orang ini tu. จะอะไรไม่รู้มาเบียวเรียนมาเบียวเรียนสุดเอามาเบียวหรือเปล่าดูในงานมาดูตามตรงนี้ดิโยบายเสียผมโยตัวเดียวมือหาที่เลยไม่อยากดิอะไรเลยไม่อยากดิ Yobain saya go to BCD ni, Yobain saya chanda go, BB go ala me yadi.
ချမ်းသာနှမျိုးပဲရှိတာရုပ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာပေါ်မူတည်ပြီးချမ်းသာတာနဲ့စိတ်ပိုင်းဆိုင်ရာပေါ်မူတည်ပြီးချမ်းသာတာဒီနှမျိုးပဲရှိရုပ်ပိုင်းဆိုင်ရာပေါ်မူတည်ပြီးတော့ချမ်းသာတာကိုတိုးတက်တယ်လို့ခေါ်ကြတော့အဲ့ဒီတိုးတက်တာကိုလိုက်ရင်လိုက်ရင်နဲ့စိတ်ပိုင်းဆိုင်ရာချမ်းသာမှုတွေပျောက်ပျောက်ကုန်မှာအဲ့တော့စိတ်ပိုင်းဆိုင်ရာချမ်းသာမှုတွေပျောက်လာတယ်ညော့လာတယ်အားနည်းလာတယ်ခုဘလို့ကြီးဖြစ်လာတော့ဆိုတော့ကြားမြင်ရတွေ့ရတာဒီ spiritual power လို့ခေါ်တယ် mental power လို့ခေါ်တယ်စိတ်စွမ်းအားတွေစိတ်တပိုင်းဆိုင်ရာမမြင်ရတဲ့စွမ်းအားတွေကြီးပွားတိုးတက်အောင်လုပ်တာကိုပဲရုပ်ပိုင်းဆိုင်ရာကိုကြီးပွားတိုးတက်မှအောင်မြင်တယ်လို့တွေ့တဲ့သူတွေကရည်စရာလုတ်လာကြဖျားရှိခိုးတာတော့ရည်စရာလုတ်တဲ့ခေတ်ဖြစ်လာသူများကိုပေးကြွေလူဒန်းနာကိုပဲငအဆိုတာမျိုးသတ်မှတ်တာဖြစ်လာကိုရှိကိုစားမပဲကိုရှိအောင်ကိုရှာကိုရှိအောင်ကိုစုကိုရှိတာကိုစားမပဲအဲဒါကအသိဉာဏ်ကြီးတဲ့လူလူလူဘာလို့လို့ရောက်ကိုတယောက်ကူညီတာကိုပဲဒါနပေါ့သီလလုံအောင်နေတဲ့သူကိုပဲဘုမုန်းတို့သားသမီးတွေလုပ်ငန်းဝင်တွေဝင်လုပ်ငန်းကျွမ်းကျင်တယ်ဘာဒုက္ခရောက်လဲခုရှိပြီးသားလူတွေနဲ့ဆက်ဆံလို့မရဘူး spiritual power ကိုစိတ်တပိုင်းဆိုင်ရာစွမ်းအားကောင်းအောင်သင်ပေးထားတဲ့သားသမီးတွေဟိုးလုပ်ငန်းခွေတွေကုမ္ပဏီတွေရောက်ကြတော့သူတို့ဒါကိုတန်မှုမထားဘူးစိတ်ပိုင်းဆိုင်ရာစွာတွေကိုတန်မှုမထားဘူးစိတ်တက်ကောင်းတွေကိုတန်မှုမထားဘူးအလုတ်ဖြစ်ဖို့ပဲတန်မှုထားကြတော့အကုန်လုံးဟိုအလုတ်ဖဲသွားသားဟိုသွားသွားခေါ်ပါတယ်အကြောင်းတကာတက္ကမတွေသူ့တုတ္တကြားတဲ့သူကဓမ္မတုတ္တမောင်းမယ်ဆိုအလုတ်ခန့်ကြည့်တယ်ဆိုတော့ကြားပါတယ်ခန့်ပြီးပြဿနာတယ်စိတ်နေပြန်ရင်လေစိတ်ထက်ချင်းကမတိုက်စားဘူးစွမ်းအားချင်းကမတူဘူးစနေပြရင်လည်းစိတ်ညစ်နေရကောင်းကောင်းတော့နေလို့မရတဲ့ဘဝမျိုးရောက်အလုတ်ထွက်ပြန်တော့လည်းပဲဟာဂုံဒိက္ခာဆိုတာတို့ဘာတို့ကြည့်နေရသေးလဲပြောချင်တာကသူများကိုကူညီလူတဲ့သူတွေကိုပဲပေးကျွေးနေတဲ့သူတွေကိုပဲငါအလို့ထင်နေကြသီလကိုပဲတန်ဖိုးထားတဲ့သူကိုပဲငတုံးထင်နေကြစိတ်ပိုင်းဆိုင်ရာစွမ်းအားတွေဘုရားရှိခိုးနေရင်ကိုပဲပရိစိတ်နေရင်ကိုပဲတရားထိုင်နေရင်ကိုပဲငကြောင်လို့ထင်နေကြအဲ့ဒီခကြီးရောက်နေပြီဒါမဲ့ရုပ်ပိုင်းဆိုင်ရာရောဒုနိုင်ငံကြီးကပြည့်စုံဆုံးတိုးတက်ပြီလားဆိုတော့လည်းမတိုးတက်ဘူးစိတ်ပိုင်းဆိုင်ရာကတော့အားကောင်းလားဆိုတော့လည်းမကောင်းဘူးပြန်ကုလကံကအချိန်ကြီးရောက်နေတာကိုယ်လူကလည်းအချိန်ကြီးရောက်နေတာဆိုးွားတဲ့အချိန်ကြီးရောက်နေနိုင်ငံရေးပြောတာမဟုတ်စီးပွားရေးပြောတာမဟုတ်စစ်ရေးပြောတာမဟုတ်ဘာရေးညာရေးမှပြောတာမဟုတ်ဘူးစိတ်ပိုင်းဆိုင်ရာဒုတက်မှုနဲ့ရုပ်ပိုင်းဆိုင်ရာဒုတက်မှုကိုဝေဖန်ပြနေတာစီစစ်ပြနေတာရုပ်ပိုင်းဆိုင်ရာကိုမီပြီးတော့ချမ်းသာကပူလွန်းတာလည်းမရှိတော့အေးလွန်းတာလည်းမရှိဘူးအပူအေးမြအောင်နေတယ်တို့သမီးတို့နားလဲအောင်ပြော comfort pleasure ဒါတွေပေါ်မီပြီးတော့ပဲကိုယ့်ကိုချမ်းသာတယ်လို့ထင်တာစိတ်ပိုင်းဆိုင်ရာကြတော့အဲ့လိုမဟုတ်တော့စိတ်ပိုင်းဆိုင်ရာချမ်းသာကြတော့ကိုယ်စိတ်တက်ကနေတတ်ထိုင်တတ်နှလုံးသွင်းတတ်စိတ်ထားတတ်တာနဲ့ဆိုင်နေတဲ့ထိုင်တဲ့သွားတဲ့လာတဲ့စိတ်ထားတဲ့နှလုံးသွင်းတတ်တာနဲ့ဆိုင်တဲ့စိတ်ချမ်းသာမှုကိုအဲ့စိတ်ထားတတ်တဲ့သူကိုဘလို့ပြောတော့ဒုက္ခတုံကတော့ဖျားဖြစ်မဲ့အုံနေကလေးပြောခံရတာပြည့်ရပြုခံရတာခုခေတော့ဘလို့ပြောနိုင်အောင်ပရိစိတ်ရင်ကိုပဲဖျားတရားလုပ်ရင်ကိုပဲကြည့်ရခံရတဲ့ခင်မျိုးဖြစ်နေလူရမဝင်တော့မဲ့ပုံမျိုးဖြစ်နေနိုင်ငံသားသားတယောက်ကနိုင်ငံသားသမီးတယောက်ကမြန်မာပြည်ကအဖေမြန်မာပြည်ကအမေကိုဖီးရဲတရားစခန်းဝင်မှာအမေရဲတရားစခန်းဝင်မှာအဖေမေတို့တရားလေးအားထုတ်ပါဖီးမေတို့ဖီးရဲလေးရှိခိုးပါဆိုဘာပြောတော့
Mino Nengania, young Libro, Dari Yong Lola. Oh. Say that, Jita. At the Luchini, young me. Pierce Gulu, Gong Yu Yare, so that would Lemakane KDP. Say Taga Muilo, a Jewish, so that would Lemakane KDP. The Catholic could look at a look of Bian Senza Hadi, the Lurum of Yoba. Go where did Dari the middle of the look of Vido sit up by his hand, counter gong, look being it out with Namiake and Nijavala. A Bibion Nijavala. Mibane Dadami Jelly and Pio with the only day of Nina Kumyama will keep me the Lulu. Not a meal, low beat, Halle Mave, keep me the low, do dead, the low, low, a low, low, Mave. You buy say a Nijin Yajin, Bohagan, a G lam, a low, low. Narema, Edda, Eddari. Below wind, I have a below say ye long time. You buy say about me, beat a yare, chanda ha. Madame Lida, where she up, we are lower Gayara and a chain in Pyong Pyong. Go Lida. Go say my Eja Mule, Miao, you buy Saya do them. Let me Madu de Chenala, a low hobo. Madu de Chenala, and the low hobo. Do you not in the middle of your Baluchinle, Balung and Luchinle? Go eat it, my eating, she did die me. The Madura Mivaria, Bessan Lua and Bessan Hobili me. Do my lava. A local legend looks at it to deal my body. Oh, deal me out of body. The truth is selling an inner see why you never yawn. The truth is an inner said those age, Jare Mago, see why you never my yawn. Long anima ushawn. A guma at that those age, she needed mobile a land down water. อะเดนนะเสดาจองนี่เดตะกะโตดาเด็ดนี่เดมะเนโมลิ่นจองมะตวาดิบอภุยเมสีปะสันตองบุไม่โอรุ่งสิบิยุบไส้ใส่ละไม่ดูเด็ดบุสึกไส้ใส่ละไม่ดูเด็ดมะปี้เปียนสอนยีอ๋องนี่เตยลุ่งสิเดปะสันตูเวชะทาราจาญุบไส้ใส่ละไม่ดูเด็ดดาละตูมะกูดุขะปี้บุโซดาอนุชาริ Say that by Saya Matute Muga, Bilu with Aruka Vida. And a Bureau Gua Barai, Pia Dado, the Luma Mimi, Avana, you don't know me, other Bureau. Bian Biome, you by Saya Mabizu Muga, Bide Dokate. Say that by Saya Mabizu Muga, Gavaro Milongai. Dishanian is in Raji. You buy Sayan, do them moon and Madu de Moon. You buy Sayan, Madu de Luca, Mim Long. Say buy Sayan, Yan Pim, Madu de, and Gaba Milong. That's a boo beetle, Nina on Bioin. Say the Jabu Bioramu, you buy Sayan, do them move, Benny Ramu. You buy Sayan, do Bianco, Bian, do Bianco, Bian, do it on Loyen, Loyen, and Gaba, Michu, Bupia. Kamau misu bukian dohari. Sebab saya tutel lain, kamau ijamu. Sebab saya ninja ninja dohari, kamau misu bukian lah. Dalam daya datang, daya u daya datang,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  datang daya datang, degree daya datang. Aku biar sekarang lekan ni mampu. Bahfilu rosu kita lagi, kiri dari mian lari kajaro. Hulu Yipsila Rama Ahouten. Pomono. Hurabi le yaku wane deyang ko wu wane. Dubang le yaku wane deyang ko wu wane. Dubang yaku wane deyang ko wu wane. Dubang yaku wane deyang ko wu wane. Tola tong tong ne biyang. Kobo. Tola tong tong makao. Tong tong. Tapa tong tong me shop yolai. Penengah betamra ila dere khane.
ကိုသားသမီးတွေကအဲ့ဒီဟိုတယ်မှာရှိနေတာ အရင်အနှစ်၃-၄ငါးဆရာထက်ပို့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 စိတ်ပူတယ်။ဘာဖြစ်လို့တုံးဆိုတော့ရုပ်ပိုင်းဆိုင်ရာတွေအပြိုင်ဆိုင်လုပ်ရင်းနဲ့မီးလောင်တဲ့စီသွားနေတဲ့လမ်းကြောင်းနဲ့စိတ်ပိုင်းဆိုင်ရာတွေရော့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 လာပြီးတော့မီးဟုံထားမဲ့လမ်းကြောင်းနဲ့ဒီနှမျိုးပဲရှိတယ်လူ။အခုဒီနှမျိုးတားရဲရောက်နေတာလူ။ရနိုင်သမျှလေးရနိုင်သမျှလေးဘာပြောပြော စိတ်ပိုင်းဆိုင်ရာလေးတိုးတက်အောင်ဟောပေးနေရတာပြောပေးနေရတာအဲ့တော့တရားခေါ်ရတာဘယ်လောက်ခက်တယ်လဲတရားနာရတာဘယ်လောက်ခက်တယ်လဲခေါ်တဲ့သူကခေါ်သွားတယ်နားတဲ့သူဘက်ကပြောရင်စကလုံးနိုင်မှတ်မိသလားစကလုံးနိုင်ရဲ့အတိတ်ပဲပေါက်သလားစကလုံးနေရဘာကိုဆိုလိုတာလဲကို့အတွက်ဘာရလတ်လာရလိုက်လဲကို့အတွက်ဘာအကျိုးရှိလိုက်လဲ ကိုမှစိတ်သက်စွာအားဒီဘလောက်တိုးလာလေပြင်းနေတာတွေပြင်ဖို့တိုးတက်အောင်လုပ်တဲ့နာတွေတိုးတက်အောင်လုပ်ဖို့တိချာအေးစီစီစဉ်းစားကြည့်ကိုုံကုံပြောမယ်ကို့အိမ်မှာကို့အိမ်မှာယူပိုင်းဆိုင်ရာတွေတိုးတက်လာတာနဲ့အမြညီကိုမောင်နှမတွေပူညီညွတ်လာလာပူစိတ်ဝမ်းကွဲလာလာဒါပဲစဉ်းစားလို့ စိတ်ပိုင်းဆိုင်ရာတွေတိုးတက်လာတဲ့စိတ်ပိုင်းဆိုင်ရာတွေနှိမ့်ကြလာတဲ့မိသားစုတွေထဲမှာစိတ်ပိုင်းဆိုင်ရာတိုးတက်တာနဲ့နှိမ့်ကြတာဘယ်ဟာပြဿနာပို့ဖြစ်လာလဲဘယ်ဟာပို့ပြီးအေးချမ်းလာလဲတခုစီတခုစီတခုစီအေးအေးဆေးဆေးစဉ်းစားအနည်းအဝက်တန်းဥက္ကံနဲ့ဟိုဟိုဥစု ကျိုးတော့ကျိုးတော့ညအစကားပြောတရားဝဲပြီးလို့စကားပြောနေသူကပါဘုမဖုန်ကြီးပြောမပြောနဲ့တော့ကဲကပြဿနာတစ်ခုတင်စမ်းပြဿနာရှင်းရအောင်ပြောစမ်းပြဿနာရှင်းရအောင်ပြောပြောပြလို့ရမှာကလေးတွေဆိုကြည့်အဲ့မင်းညပြဿနာပြောပြလို့ရမှာ ပြဿနာတက်ပြီတဲ့နော်ပြဿနာတက်ပြီတဲ့ပြောမယ်တော့တန်တန်လို့သူတို့ပြောတဲ့ဟာပြောပြတာနော်တရားတွေသူတို့ဘဝနဲ့မနာနားနဲ့နာဖို့ကွာဘာကြီးလဲပြဿနာဖြေရှင်းတဲ့နေတွေလုပ်ရင်းနဲ့သူတို့သူတို့သူတို့သားမိသားဖတ်သုံးယောက်ကဖုံဖုံကိုပြင်းစမ်းတာတော့မဟုတ်ပါဘူး အဲ့ပြဿနာတင်မယ်တဲ့ဘုမဘလို့ရှင်းမယ်ပြပါတော့ပြောစမ်းဘာတော့ပြောလိုက်မှာမလားတောင်မလေးတယောက်ကိုကောင်းလေးတစ်ယောက်ကဝမ်းကြိုက်မလို့လုပ်မလို့
ကောင်းလေးတယောက်ကိုကောင်းမလေးနှစ်ယောက်ကဝိုင်းကြိုက်ဘယ်လိုလုပ်မလဲကိုယ်အဲ့ဒါစိတ်သေးကလစ်ကလစ်နဲ့ဖြစ်တာပြောချင်တာမပြောခဲ့ရဘူးညာပြောချင်တာမပြောခဲ့ရဘူးကောင်းမလေးတယောက်ကိုကောင်းမလေးနှစ်ယောက်ကဝိုင်းကြိုက်ပြီးတော့ရံဖြစ်နေပြီတဲ့အဲ့ဒါဘယ်လိုလုပ်မလို့ねဘီလူကရှင်းရမလားသူတို့ကသူတို့ရှင်းရမလားဆိုတော့ရှင်းရမယ်ဟာကသူတို့သူတို့ရှင်းတယ်ဘီလူကသူကရှင်းမှာမဟုတ်
สิ่งใดสิ่งใดดูเดมัวเอร่าสว่างสาคุมาสว่างสาไม่ชีเลียวแต่ละเปียวเปียวเปียวเปียดตรงกงมาละบาฟิลุสิ่งใดมีมาละอะไรบาฟิลุดูมีอะไรดาวกูอะไรใจเชียร์อะไรที่เดียวเที่ยวสิ่งใดละเปียดนามพิมพ์มันตีเอตานี ใจเด็ดเบียดนาดิเงี้ยบ้าพี่อาชีบีดาเบียดนาเนี่ยนักเวมาพี่อาบาบีดาเบียดนาเนี่ยด้วยบีดาพี่อาบาบีดาแต่ขั้นเบียดนามาลาดีว่าพี่อาช่วยบีดาลีสุราดองสีเด็ดเทมามูนี่มันมีบูเบ้มันมีบูลูดันมายุ่งยากตอนนั้นสุดสีดาดัดยูนามายุ่งนาดัดพิกเฮดากาดัดยูนามายุ่งนากา ตั้งแต่กันนาซีไปแต่กันนาซีอะคุกิมีบาดีฮะคุกิตลาดมีเดียวปูซีบูเรฮีบาฟิลูเราสุดติดเป็นเทปปองเมียนเนี่ยเป็นเนี่ยปูมียานี่เรฮีเพื่อสิ่งคุกไคนาโกยีเซียพิลลาจามีดิเพื่อสิ่งคุกไคนาโกยีเซียพิลลาจามีดิ เปล่าที่เลือดด้วยเจียมตรงบุลูเลยเปล่าที่เลือดด้วยเจียมตรงบุลูเลยเปล่าที่สันตบุลูเลยสิบแปดสัญญาส่วนอาร์ดีส่วนตัดดีเลยเปล่าที่เลยไอ้ไงนี่ล่ะฮะเนี่ยนี่รู้มาหรือว่าเรื่องหัวหมอดะเพราะเนี่ยนี่จ้ะ ตั้งไรสุดาชีเดตั้งดงดงอนาชาลัยตั้งไรสิวบาบิดวันปีกัดวารีก็ตุกัดเดลูยงมาลาแต่เท่ามาตุสวายชีเดตั้งไรตั้งไรเช่นนักขุกกัดไทยกัมลาความละฮะกัมลาความละ ทำไปเลยตรงวิญญาณเนี่ยตรงวิญญาณเนี่ยใกล้เหรอฮะพูดนะมีวิญญาณเนี่ยมีวิญญาณเนี่ยไปดูว่าดวงใครน่ารู้ฮะฮะพอรู้ว่าไปดูว่าดวงใครน่ารู้ ผมดูมันโดนใครมูฮะต้องวิญญาณต้องวิญญาณส่วนใหญ่มีอยู่ดูแก่มาไม่รู้ละฮะเฮ้เฮ้ยังวิญญาณมีวิญญาณเนี่ยแก่มาไม่รู้ละพัฟฟิลูพัลลูอเมเนตตมีเนตมาเตะอะไรมีอยู่ดูรู้ บาลูอภินันท์ตาเนี่ยมาเตะอะไรมิวดูรู้บาลูที่บุกตุด้ายีลองไปยามเลยบาลูเนี่ยอภินันท์มาเตะอะไรบาลูอเมเนี่ยมาเตะอะไรยีเซียยีเซียยีพอดูว่ามาดมบาบูเรตุฮัตุบาเรอภิชฎอมิวดูรู้อภินันท์ตาเนี่ยมาเตะบ่าวมิวดูเร อเมริกาตมีเนี่ยมันเตะบ่าวอเมริกาตูเร่ยาวจ้าลีจินตูรามเบียวรามหูเมงกลีจินตูรามเบียวรามหูแต่ชั่วอเมริกาตอนนี้เตะอะไรสิเดแต่ชั่วอเมริกาตมีเนี่ยเตะอะไรสิเดอเมริกาตูเร่มาดูสุดละยาวจ้าไม่มาอุบียวรามหูโอ้เสียดีว่ามั้ยยาวจ้าลีอภิสุระอาศิเดตุอาคูเวคันยัน อันนี้เรื่องดูก็ยุ่งใส่ยามาตุสว่างเองแต่ยาวจ้าลีอะไรอาศิเดงาตุมีอากูขันยาอองอาศิเดโซย์
အဲ့ဒါမျိုးကိုအမျိုးတူတဲ့ခေါ်တချို့သမီးတွေအမေတွေအမေကအကူခံရတဲ့သူမဟုတ်ဘူးအကူမဲ့သူအမေကအားနေတယ်သမီးကလည်းအားနေတယ်အဲ့ဒီအားနေတာဟာဝေယောဆုံးကြီးမတူတဲ့အားသာတဲ့သူကိုရှာတာ တချို့အမေကအားနေတယ်တချို့သမီးကအားတာတယ်ယောက်ျားမိန်းမနဲ့မဆိုင်အဲ့ကြတော့အမေနဲ့သမီးနဲ့ချစ်လိုက်တာတချို့သမီးကအားနေတယ်တချို့အမေကအားတာတယ်အဲ့ဒီကြတော့အမေနဲ့သမီးနဲ့ချစ်လိုက်တာအဖေနဲ့သားနဲ့ချစ်လိုက်တာယောက်ျားမိန်းမမျိုးတူတာကိုပြောနေတာမဟုတ်ဘူးအားအစွမ်းရှိတဲ့သူအချင်းချင်းအားအစွမ်းရှိတဲ့သူချင်းကြတော့ဝင်ရိုးစုံချင်းတုံလို့ဘာဖြစ်ကုန် ဟမ်အော်အေးအဲ့ဒါတော့ပေါ့ဘာလို့အစားဖုံမဖုံမလို့နိုင်ငံဘာလို့အဲ့လိုဖြစ်နေတာဘာလိမ့်လို့သဘောမပေါက်ဘူးဒါတွေသမီးတွေဖြေမှပဲဘာလို့တွန်းကန်နေတာဟမ်အော်အမျိုးတူရင်တွန်းကန်တယ်ကောင်းတယ်ဒီနေရာမှာခေါင်းဆောင်လုပ်တယ်ဒီနေရာမှာခေါင်းဆောင်ခေါင်းဆောင်ခေါင်းဆောင်ဆိုတဲ့အာချင်းတွေ့တော့ခေါင်းဆောင်နေပါဖြစ် အဲ့ဒါကိုနောက်တစ်ဆင့်အသိဉာဏ်ရှိတဲ့သူကြတော့အဲ့လိုအားရှိတဲ့သူတွေပဲတော်ဝင်ရိုးစုကြီးပဲစုလို့ရအောင်လုပ်ရပြီတခုမြောင်းဝင်ရိုးစုကြီးပဲစုလို့ရအောင်လုပ်ရပြီတခုထားပါအဲ့လောက်ထိမပြောပါဘူးတအားတို့သမီးတို့အဲ့လောက်ထိစိတ်ထဲလိုက်မသွားနဲ့အမေနဲ့ဘာလို့မတည့်ရတာလဲအဖေနဲ့ဘာလို့မတည့်ရအမေနဲ့တည့်ချင်အမေအားကိုခံရတဲ့သမီးဖြစ်အောင်နေလိုက် အဖေနဲ့တဲ့ချင်းအဖေကိုအားကိုးတဲ့သားပုံစံမျိုးနေလိုက်ဒါမှမဟုတ်ကိုဘသူနဲ့တဲ့ချင်းတယ်လေယောက်ျားမိန်းမနဲ့မဆိုင်ဘူးငရွယ်လက်ကြီးနဲ့မဆိုင်ကိုထက်သားတဲ့သူနဲ့တွေ့ရင်ကိုကဘာမှကိုစွမ်းအားမရှိပဲသူ့အားကိုးရတယ်လို့ခြေသလုံးဖက်ပြီးခေါင်းလေးမော့ကြည့်တဲ့ပုံစံမျိုးလေးနေပေးလိုက် ကိုယ့်ထက်အားနေတဲ့သူကြီးကြတော့ကိုကမမမမဟေးမုံတိုင်းတိုက်တောင်မလုတ်တဲ့ကြောက်တိုက်လိုမျိုးနေပြလိုက်အဲ့ဒါပြဿနာဖြေရှင်းနေပဲမင်းကလည်းအားရှိတယ်ငါလည်းအားရှိတယ်ဆိုနွားနှကောင်ခွေ့ဟုတ်ပါအဲ့လိုဒီလိုမျိုးကောင်ကျွေးနှကောင်ခွေ့တယ်လို့နွားနှကောင်ခွေ့တယ်လို့အပြင်ဘာမှအကျိုးရှိလာမှာမဟုတ် ပြဿနာဘယ်လိုဖြေရှင်းမလဲရုပ်ပိုင်းဆိုင်ရာနဲ့ဖြေရှင်းမှလားစိတ်ပိုင်းဆိုင်ရာနဲ့ဖြေရှင်းမှလားပြဿနာမှန်သမျှရုပ်ပိုင်းဆိုင်ရာလိုအပ်ချက်ရှိလို့တီထွင်ပြီးတော့ရလာတာဟာခဏတော့ပြေလည်သွားမယ်ကွန်ဖော့တ်ဖြစ်သွားမယ်ပလက်ရှာဖြစ်သွားမယ်အီးစ်ဖြစ်သွားမယ်ဒါမဲ့မရဘူးကြာရှည်တော့စိတ်ပိုင်းဆိုင်ရာကစိတ်ပိုင်းဆိုင်ရာဘယ်လောက်ထိစွမ်းအားရှိလဲအင်တာ peace အတွင်းမှာလေအေးချမ်းတယ်အတွင်းအေးချမ်းတဲ့သူဟာအပြင်ပြဿနာမလုပ်တော့ဘူးလေအော်ဒါတို့အိမ်ကြရင်အဖေနဲ့အဆင်ပြေအောင်နေတော့မှာလားလမ်းလျှောက်တာဟုတ်ကကနွက်ကရလေးအဲ့လိုပြောတာမဟုတ်ဘူးအဲ့လိုပြောတာမဟုတ်ပါဘူးဆိုမှငါကငါအာတန်နေဆိုတဲ့သူကိုလက်တွဲကျင်နေဆိုရင် ကျွန်တော်အားမရှိပါဘူးခမညကျွန်မအားမရှိပါဘူးခမညအဖေမှကျွန်တော်ကိုမကူရင်အမေမှကျွန်တော်ကိုမကူရင်အခုရက်ရာကကိုခွေလဲပြီးသေပွဲဝင်ရပါတော့မဖြစ်အောင်နေပြရတယ်ဓမ္မခက်တာကပုထုဇဉ်ကတငယ်ချင်းချင်းနဲ့မင်းရပါဆိုငါပါလေအဲ့ဒီကစလိုက်တာအဖေရပါဆိုငါလည်းပါဖြစ်ကုန်တာလေ အမေကဘာဆိုရင်ငါလည်းဘာဖြစ်ကုန်တာဘလောက်ထိဘဟုတုတ္တရာတွေကိုထဲဝင်သွားပါလေရည်တွေလောင်းရင်းနဲ့အစိတ်တွေဘလောက်ပါသွားပါလေတိချာညာနဲ့စဉ်းစားပါတအားတို့သမီးတို့ခက်ကဘဟုတုတ္တရာရလွယ်တယ်ဖုံဖုံတော့တော်ကတော်ဖုံကြီးဖုံဖုံတော့တော်ကတော်သား
alam berhudu rasyari. Luhi melebu, bapa nana masih hu. Tarud miroti dalo, tima mahu hu. Taru jara berhudu dah mialai dah, pembunuh dah mialai dah. Dah me bahari pih ni dah mial. Ah, pepak. Belau di hobi amal, belau di biobi amal. Kau juga jauh belau sih balik. Flesi flesra jauh lah, baru. Hah? Layoni cuy, alu lah. Pemu bahar biarlah. Flesi flesra bioblan. Kau sedia jika market ini dah lah. Siddhaka flesive nina in the la. Siddha bioraya, siddha maraya sura. Jiwa jethara go siddha maramyu bioram hohu. Diniyama siddha maraya sura ga. Dhamma dhapshini era mara. Huwa le yabare. Diya le yabare soya bhajile. Ibu alu bio plana wa. Kubudune piyadana piyadale. Bhajam piyadale. Taloka lune piyadana piyadale. Ajaon yari yale souni rabe soya. Apisha laido alumu. Dhamma da kubhichina da kujam piyadale. Kubhichina da kujam piyadale. Nasa udwala. Kubhichina da kujam piyadale. Adi kubhichina da kuwale. Naga nasa dwe bhaba la dile. Kubhichina da kuwa. Pshitte na go pshitche na ne, ma pshitte na go pshitche na ne, bheha pyata na pshye. Ha? E ma pshitte na go pshitche na abye mho guno, bhao pshitche na abye le. Ma pshitte na yi go, pshitche ni ra yi a pyata na asabe. Pshitte na go pshitche ni ra ga pyata na pile jang, pyata na ma pshitche jang asabe. Pshitche na go abye ma bheo gu pomo no. Luwe gue pichina ro shira bo. Luwe pichina shira bo. Ma pichina ne pichina di. Chena kudura shima. Mimiro pichina ima piyadana pichide. Amine pichide, apine pichide, tunga ejeni pichide, yate yore. Piyadana pichide surago senza laido. Pichina ne. Ma pichina namiyo ma kuwa bha pichini lo. Ha? Adi mabhita na go pichine zaga lungo pe tisha bian senza. Ta jilang bhi ni ra. Pichita na go pe senza, mabhita na go senza, nam yoma. Tu ne go ne piyata na mabhita, bhafito. Tika isa du ale pichita ne thi ne go ale. Pichita ne thi piyata na go, mabhita ho. Tika isa, go pichita ne thi ne duwa, mabhita mu thi ne zo bhafito. Pshitin ne ma pshitin mu sure niyama. Pshitin na bruvatama dale. Ma pshitin na bruvatama dale. Nasya udwala. Munga sa gula. Ma uche sara, ma uwe sara gula. Aye daungu la. Ase daungu la. Pshitin la. Kubeka pshitine timbi melu, kubhichina veli, kubha pshitine timbi melu, yonai dubeka? Ma pshitine muli itu, lama khanai muli. Tamelu, dhaguwa used to bhi ne vili. Dhaguwa used to bhi ne vili. Pshitina ubruvata madale, ma pshitina ubruvata madale, tune kune jama viwara koya dhavi. Wira itu molo, ye tahunah aku, si tahunah aku tu apa sih dia nak lakukan? Yang ni itu molo, ye bayar aku, macam sih dia mula lakukan? Jadi na bayar sahle, adi wira sahle, adi wira kat, nafah gue bi, nafah mian aku sih kau.
ဖုံးဖုံးနဲ့မဟုတ်ငါရောင်းနေပြီပါတယ်မင်းငါရောင်းတော့တိုးကိုပြီးစစ်ပစ်ခဲ့တာကိုလိုပြောမလား heart မဖြစ်ဖက်နဲ့ soft ဖြစ်တယ်လို့ပဲဖုံးဖုံးပြောချင်ပြောဘယ်သူလဲမှပြဿနာဖြစ်ဘူးဘယ်လိုအင်းအဲ့လိုပဲလုပ်တတ်တယ်ဒါပေမဲ့အဲ့တခါတော့တော်တော်ကိုစိတ်ပြတ်မလို့ချင်းနေရာတကအင်းလောက်တော့လေသေတော့မယ်ကြာရင်လေလူကဟုတ်တယ်မလားအမလီဖုံမပြောတယ်ဖလက်ဆေဘဆော့ဖြစ်တယ်ဘာလဲလာတာသူများထက်တော့မာပြလိုက်ချင်ဆရာကြီးဥပုံညာဆလေးဥပုံညာရေးတဲ့တေးတက်ထောင်သွားတတိယသူပြောင်းရင်ခေါင်တွန့်လို့ကြောင်ဝုန်းတဲ့သူပါရှောင်းမတွန့်ကြောက်တော်မှရင်နောက်တော်ပါတန်ချောင်းနဲ့မယ်ဟုတ်လား तू ကပြောင်းရင်ကိုကကြောင်ပြမယ်တဲ့ तू ကမှရင် तू ကကြောက်လို့မှရင်ကိုကဘာလဲငါနာမည်တန်ချောင်းဟုတ်ပါဘူးဖမမီကလှုပ်ကြည့်ခဲ့တယ်မခင်နာချက်ကြောင်ခဲ့သူလေမင်းများအကြောင်းမပေါ်ဘူး။ဘုရင်မရောက်ဘူး။ဒီလိုစပွဲတော့ကောင်းကောင်းကြီးပဲဟုတ်မှာတော့လေးတိုင်းစဉ်စပွဲနဲ့ဒီမှာရှိတယ်။အဲသူတို့ကဘုမန်တန်းတန်းရခုံလေးနဲ့အမိမပါတဲ့ခုံလေးနဲ့ကြော်ပြီးတက်ထိုင်လာတာလေ။ဒီမှာသူတို့စားကြတယ်ကြော်ပဲစပွဲရတော့ကြည့်။အဲဒီပဲဘေးမှာပါရှိလဲဆိုတော့မီးသွေးပုံ။ဘုရင်ကအရင်ထည့်ထားတာလေ။မိသွေးလေးနဲ့နဲ့လေးမြင်းမြင်းလေးတို့အမြဲပေးထားမားနဲ့ချက်တာမလို့ပေးမထည့်မိသွေးလေးအမွန်လေးဒီဒံအိုးကဒီလိုဒံအိုးဆိုလိုမျိုးဝိုင်းနဲ့ဒီလိုဇောက်ကြီးမဟုတ်ဘူးဟိုတောက်ရီအိုးလိုပုံမျိုးပုံအိုးလေဖုံမုံတော့ပုံနာအိုးခေါ်တော့လေအဲ့လိုမျိုးအိုးကြီးလေအဖုံးကဟေးဒံအိုးဘုံမဟုတ်ဘူးဘုံကလင်မန်းကျွေလင်မန်းနဲ့ပြီးရောက်ချိုကခြေကလေးနဲ့အဲ့ထဲထည့်ထားတာလေ။အိုးဒီလိုလေးများအဖုံးဆွဲလိုက်အငွေတွေကမမြင်လား။မမီသေးတဲ့ဟိုင်းနာလေးမှာဘုံတို့တော့ငံပြားကြီးပလင်းနေပါတယ်မဟုတ်ဘူးလေ။အိုးဗာလဲလဖေးပကံနဲ့ငံပြားကြီးထည့်ဒီနာတစ်ခုဒီနာတစ်ခုနှစ်ခုစီကြတော့တံမြာသီးရှောက်သီးများပါတယ်ဖုံးဖုံးတံမြာသီးတိုင်းရှောက်သီးတွေဘလို့ဆိုဈေးပေါ်တာဆိုတော့လျှောက်သီးညစ်စားတဲ့အခါကိုယ်အိမ်မှာစားရတယ်ဆိုင်မှာစားတာဘယ်ဟာပုံညစ်အေးအဲ့လိုဟာမျိုးတွေများလို့ကောရံရုပ်သီးမုံမှန်တတ်တာပကံနဲ့ပဲခုလိုမျိုးတွေခုခက်လို့ရဲ့အဲ့လိုတော့ဖြစ်ပြီးဘလစိတ်တောင်ကောင်းကောင်းမပေါ်ဘူးခုမုံမရောင်းအဲ့ဒါကွယ်ရထင်းရတဲ့မိသားစုတစုပြောင်းလာတယ်အဲ့ဒီကမှရမုံငန်းလာဆိုအကျော်ကတော့စုံအောင်လှုပ်ထားတယ်လေဘူဒီကျော်ရဲ့ဘဲကျော်ရဲ့ဘရာကျော်ရဲ့အဲ့လိုဝင်းကတော့ဝဲမှာတကြက်အကျော်နဲ့မှာတကြက်ဘဲဦးတော့တတ်တတ်ထားတယ်လေဘဲဦးကတတ်တတ်ဘဲဦးကတမတ်ဝင်းကတကြက်ဘဲဦးကပြုတ်ပြီးအခုခွာပြီးထားတာပေါ့တချို့လည်းခုံမခွာဘူးဆက်ကောင်လေးမဟင်းကတော့ဝဲဘလောက်လဲဟုတ်ကဲ့တကြပါခင်ဗျာအကျော်ပါလားဟုတ်ကဲ့အကျော်ပါပါတယ်ခင်ဗျာဘာကျော်ရလဲဟုတ်ကဲ့ဘူဒီကျော်ဘရာကျော်ပေးကျော်တင်ကဘူဒီကျော်ထည့်ဆိုကကြီးလေးနဲ့ကျွတ်ကျွတ်ကျွတ်လောက်ဒီမုံခင်းအပကံနေရတော့အများကြီးပြင်ထားရတယ်ထပ်ပြီးတော့လေလောက်ပြီးမထားမထားမမုံဘက်တရားထည့်ထားပြီးတော့အဲ့ဒါယူပြီးတော့မှသူစားကျင်တာလေးကြွကြွကြွဆိုညနန္ဒမေကတော့သူကြိုက်တလောက်ထည့်ပေါ့တချို့နန္ဒမေမကြိုက်တော့အဲ့တော့အိုးဖုံးတော့တင်ဆွဲရပြီးတော့မှထားလိုက်ရောက်ချူတော့လောက်ချူပြေးဦးတယ်နော်ရောက်ချူ။အော်ကြောက်မှတော့ရှိသေးလား။ကွက်တီပဲဒီပကံရဲ့ဒီမုံပတ်ရဲ့အဲ့ဒီရောက်ချူကဟင်းအရေးအပြည့်ရကွက်တီပြီးပြီးရော့။ခေါင်းတို့စီမှာအစ်တောင်းနဲ့အရေးတောင်းနဲ့ဆိုမရှိဘူး။ဖုံးစံမရှိဘူး။အဲ့မိမကြီးဖေကပြောင်းလာမှတရားလား။ညောင်းစားပြီးပြီးပေါ့တယောက်တစ်ချက်ဘယ်လောက်လဲတစ်ချက်အကျော်နဲ့ဟုတ်ကဲ့ပြီးပြီး။ပြီးပေါ့တစ်ချက်ပြန်ပေါ့အဲ့ဒါမို့ကောင်းလေးအရင်နေနဲ့ပြီးတော့ဘာလဲအရင်နေနဲ့ပြီးဆိုကိုယ်တောက်ရည်ပေးရမှလို့လို့ဘန်းခြေတံမင်းနဲ့ဘာလဲမရှိဘူးလေဟဲ့ခင်းရည်နေနဲ့ပြီးပြောတော့ဩဟုတ်ကဲ့ခင်ဗျာဆိုတော့အဲကိုင်းဒီလုံးတစ်လုံးလောက်ပေါ့လေ
ကိုနေတော့တလုံးတလုံးတာတာပါကွာအဲ့ဒါတော့ကိုဆွဲပြီးတော့ခတ်ပြီးတော့အဲ့လိုထည့်ပြီးနောက်နေ့လာပြန်ရောသူကဘလို့အကျင့်နံဝန္ဒနာလားမလို့နောက်နေ့ကျတော့ဘူးကြီးကြောင့်မဟုတ်တော့ဘူးကိုင်ဘုရားကျော်တဲ့အဲ့ဒါလည်းကြွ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 ပေါ့ပြီးတော့အကြီးပေးတယ်ကိုနေတော့တလုံးတာတာလောက်ထည့်ပြီးနောက်နေ့ကျတော့တခါလာပြန်ပါတော့ပေးချမ်းကျော်အဲ့ကျတော့ကကြီးမညာတော့ပြီးဆိုချာ အကျော်ဘုအကြီးလောင်းပြရတာအကြီးဘုအကျော်တင်တာမဟုတ်ဘူးအကျော်ဘုဘာလို့ရလဲခေးရီလောင်းပြရတာသူစီကံရှိတယ်လေရောင်းတာအဲ့လိုဘုဝင်းကတကြတော်ပြီဘောကိုင်တခါသေးဘူးပြင်ဖို့နားလေခွဲအခုဘယ်နှခါသေးသွားပြီဩအဲ့ဒါသေးတာနောက်နေ့ကျလာရောတော့ပေးကြော်ကြိုက်လာမလို့နောက်နေ့ကျမှတ်မှတ်ရပေးကြော်ပဲပြန်တောင်းလိုက်အဲ့တော့ကြီးဆိုချာ ก็ไอ้ตุบกะเลวเล่มบ่ติซั่วอังวยเลียตက်ตัวญัณหาเลช่องหวานเลยดาดิดาก็ตัดหนีไปอังวยไม่ย่านช่องไปแล้วไอ้อภิขัดไปแล้วมาเลยสึกก็อะแล้วอภิขัดไล่ไปแล้วมาอปอไม่อยากเห็นอืมซั่วไอ้ตุบกะเลวเล่มบ่ติซั่วอังวยเลียตက်ตัวญัณหาเลช่องหวานเลยดาดิดาก็ตัดหนีไปอังวยไม่ย่านช่องไปแล้วไอ้อภิขัดไล่ไปแล้วมาอปอไม่อยากเห็นอืมซั่วไอ้ตุบกะเลวเล่มบ่ติซั่วอังวยเลียตက်ตัวญัณหาเลช่องหวานเลยดาดิดาก็ตัดหนีไปอังวยไม่ย
Chitin Najigo, Mapiti Mumia Tendon Lion. Adari Taramadino, Dari Santara, Datino, Ditara Nadi Gisandi, Mesa Dinkamba Gozara. Daransa, Darado, Nyetua, Adarinsa, Adarado, Ditara Adi Gisandi, Tama Dinkamba Gozara. Sasaji Hogeredia, Erabe. Daru the Miro, Jade Suri, Sukua Gumanida, Matainalo, Hogon Lichi, Biamajai, Hogon Malichi, Biamajai, Eightemabao. Pomono Miba and Nene, Uyemu and Nene, Saint Bures, who Babu Ralesoi, Eddie Mahoga Bududa, a year long Yamasolo. Kyoban Sayan, Jiwa Dude Lamava, Kudugan, going, a conju biram. Kona Loy, Kona Bio, Kona Jai, a conju biram. Say that by Sayan, Jiwa Dude Fu. Beha Yejile, Behaga Chanamle, Yok Chaname, Say Chana, Beha Chanamle. Easy dema sensa. A good diga jarara. The video do a cool delu pitchin naha, pitinala, mafitinala. That would a man dang we go over eji. What the night you are by? And not the chain jama book. Pumbla. Coop won't sell hoden, I'm a hoden mula. And I go up pitin, I'm a pitin la. Massenza bene, go up with your. No, ตัวเราจะเอาใจเนี่ยเอาตัวกลิ่นง่ายไล่น้าท้องไล่ง่ายไล่น้าท้องง่ายจะเอาเสกโคดีมาเร่เร่เยอะสิไอ้ลูกดาริดมีดีมวยทาราบล็อกแต่เมื่อผมว่าเลยโซโซกันเลยอะฮู้ลิซเซ่ชิมเนี่ยงาเซ่ชิมเนี่ยเราเกเรกันนั่นมันเนี่ยสาดลูกเล็กบีโรมามีระคุณยอดนั่นเลยนะ ดูได้มาสันดาสุราชีเดผิดเดนาโกกุฎเลสันดาโลขอเดมาผิดเดนาโกอกุฎเลสันดาโลขอเดผิดเดนาโกอัตเมสันดาโลขอเดการุตมิโรมังเอรอวาอูมจีดีวาอูฮอมล่ะกวากูนานเลยบาตะบอปอกบาอีซีดีเซนซาบามะหุฏฐาอีอัจจิโกอะยีตองอะเสตองนาตองมะหุฏฐาโกอะหุฏฐีนีละ แต่เพื่อยองเนี่ยดูเราสิ่งนี้เลยแล้วยอลุไม่ยาเราตุกุไรตุกิสิบีเบียงคู่อะไรบอกว่ายาวไปแล้วลูดยาวกันมาพิจารณาดีตุยเปียวเจียงตลอดการลงเราที่เปียสีตัวทะเลสุดาบุนานเลสีเจนเนี่ยแล้วกู้กู้เราตรีทามเลยกู้ยูเอเจอร์เราบอกว่ามันเลยกู้สิ่งเดียวเราเปียงมันเลยเราเปียงว่ามันเลยเราก้องทะเลก้องอ่อนสุดาที่ดีดีเวียนปีโดนนี่ได้ถ่ายได้จริงจังดัดมาพิจิมันจะ ยิ้มันเจ็บปีสุขเอาเงินปีดอกในงานด้วยดาวนาด้วยสาวยศในเด็กดูดอกดูดอกของนี่พิจารณาสิ่งตรีอีดอกพิวยา Nataka Yama Yasa Inda Taka Sazwa Oto Kongtong Zeti Shifhi Dhamya Tadawa Anandadu A Yajya Bhaze Amya Wei Tokutala Nyapo Nyako Amya Yayu Chanda Jati Pitya Bhazi Kondo Amya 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 Yura Muja Bhagondo Dadu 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 Amya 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 Yura Muja Bhagondo Dadu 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 Amya Amya, Amya, Yura Muja Bhagondo, Tadu, Tadu, Tadu.